မော့စရာမတန်း channel လေးမှာကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ကျွန်တော် channel လေးရ mystery လို့ရက်တာရဝတ္ထုတစမ်းရတော့ကျွန်တော်လေးဝင်တော့တင်ဆက်ပေးနေတော့ channel လေးဖြစ်ပါတယ်အခုတော့ကျွန်တော်တင်ဆက်ပေးမှာကတော့ပရစံကျေစနန္ဒဘုတ်ဖြစ်တော့မနောမေယရွှေရောင်ရေးသားထားသည့်မရဏကွေးမှာမလွတ်မြောက်တင်ကားလို့ပြီးရပါတယ်အော်ပဲဒီဖြစ်မြေမျက်လုံးဟာအကန့်အသတ်ရှိနေလို့မြင်နိုင်သမျှဟာနည်းငယ်အမှန်ဖြစ်ပေလို့မမြင်နိုင်အခြားအရက်မဟုတ်တဲ့မိမိပတ်ဝန်းကျင်ရဲ့နေရာအနှံ့မှာတည်ရှိနေတဲ့မြင်နေတဲ့အမြင်အောက်ကအရာဟူသည်များရဲ့စန့်ကျင်ရာအရာတက်ရှိတမဲ့စိတ်နဲ့များစွာပူလွယ်သဘောဖြင့်အေကန်တည်ရှိနေ၏ပြောမယုံကြုံမှုမှသိဆိုစကားလို့ပြောတိုင်းမယုံစင်စင်ကြည့်ပြီးမှယုံပြောတိုင်းမယုံနှင့်ဟုယုံမှတ်ကမယုံကြည်ခြင်းအနက်ဖြင့်ကြုံမှယုံမယ်ဆိုတဲ့လူများစွာဟာအမှန်ရှိ၏ယုံပါတယ်ပြောချင်မရအောင်ကြုံချင်ပါကံကုန်နေတဲ့ကြုံဆုံးခြင်းဟာဖြစ်တင်ခြင်းတော့မဟုတ်ထို့အတူမြင်မယုံဆိုပါကတိတ်အမြင်လုံးဟာတူတဲ့ကိုဖောက်ထွက်မမြင်နိုင်ထို့အတူအနေငယ်လောက်ကိုမြင်နိုင်တဲ့ဘောအမှန်ဖြစ်ပေကျွန်တော်တို့ဘေးဘက်ဝင်ခြင်းရဲပင်ဖြစ်ပြက်ကနေသည့်အရာများဆက်မပြတ်ဖြစ်ပြက်လေရှိပြီးတော့အရှိဘအရက်ကိုမြေမားကတွေ့ရန်သဘောရှိတယ်ပြားလဲတိမ်ဆိုင်များပြီရစ်တိုင်းနေမြေမားကကြီးမားတယ်တောင်ကြီးမြို့တီးထားတဲ့တောင်ပြတန်းကြီးတောင်တန်းကြီးအခြေမှာတောင်ပုနယ်တစ်လုံးကအရှိခံသဘောဖြစ်ထို့နောက်တပြေးပြေးနေဆင်းလာသဘောရှိတယ်လဲလူမီမြို့များတီးကပြေခိုတစုတည်းစုဖြစ်ရွာများစွာတည်ရှိပြီထို့နောက်ရှင်းနေအပြိုင်တွေ့တဲ့ထားသဘောနှင့်နောက်အရုပ်ဘဝတန်တရားဟုအမည်ရှိတဲ့ယထာလန်တောင်ပြတဲ့ကြီးကအရှိထပ်ပူတာအောင်အဖူအတစ်မိုးအမောက်များစွာနေမားကြီးမားစွာတည်ရှိပြီတောင်တန်းမှာတွေဝင်းရကားစီးထားသဘောရှိတယ်အလဲလမင်းမြို့များတီးကကိုတစုတီတစုဖြစ်ရွာများစွာလည်းတည်ရှိပြီထို့နောက်အရှင်းနဲ့အနောက်တောင်တန်းမှာတွေဝင်းရထားတဲ့ချင်းရောင်မျိုးလေးကြီးပြီးပဲကြောင်ကြားတွေရွာလေးတွေဟာစင်အောင်တန်းကြီးမှာတောင်ကြရေများဆယ်မရေများစမ်းမပြည့်စီးစမ်းလာသဘောရှိမြဲမပြည့်ရေစီးစမ်းတဲ့သဘာဝချောင်းကြီးတစ်ချောင်းရှိပြီထိုချောင်းကြီးအေးဒီထိုအပြေးချောင်းလေးတွေမျက်နှာပြင်ကြီးများသဘောအဆက်အပြောက်များပြလာပါတိကြောက်စရိတ်လေးများစွာရှိပေတော့ဒီယခုဇလန်ဟာယနေ့အချိန်ကပုတ်ပြီးမြေခွေးဟာလုံးတရားမှာကွဲပြားစွာတီးချိနေရှိပြီးအမြင်အောက်မှာတည်ကပျောက်ကွယ်သွားခြင်းမျိုးဖြစ်တယ်နေရာတောတောင်ကြီးရောင်မီကြီးများခုံကမှုများမြေကဲ့ပြီးရောင်စုပ်ဖြူဟာလေးများဒီပင်ကြီးဟာလည်းတောင်ရဲမှာညင်သာစွာတိုက်ခိုက်ခြင်းမှာလမ်းဆက်သောအရာလက်ဆက်သောယူချခြင်းအားရအပြေယနေ့ပါထိုရာပြမရှိရှိတယ်ဗျာရှိတောင်ကြချောင်းလေးကျန်ရာသည်များထမိုးကဆိုရပဲလွန်လျာမှသုံးဝင်သဘောရှိတယ်ရေစည်းလွန်လျာတန်လာပြီးတောင်ပေါ်တက်ကတိခုတ်သူများစွာအာကူအားထားကသုံးပြရအောင်သုံးဝင်လာပြီခုတ်လဲထားတော့တုံးများဖောင်းလွယ်တုံးရေစည်းနဲ့တူမျောပါကလိုက်လာကြလွယ်ကူရီတော့မဟုတ်အခုအကောက်ဝဲကြတော့များကျေပြောချောင်းလည်းမဟုတ်ရှုပ်နေရများပြီးကောင်းနေမလို့အချိန်ပါတော့ရေစည်းတန်လာလူတစ်စိုက်ထိမ့်သိမ့်ပဲ့ကိုင်းမှသာဆင်ပြေတယ်တချို့တစ်ခုတ်တွေများကတော့အင်းလန်းကိုသုံးမပြူရှိအောင်ပြက်ကရေကတေးများစွာလည်းရှိတယ်တချို့ကတော့ဆက်လက်မျောပါနေစေပြက်ကိုတစ်ပတ်မှလည်းမိုးဟာတောင်တကြောကိုတုံးတဲတန်ဆိုတော့သွန်းပြီးချောင်းကံပြီးဒေါ်စချယာယီတဲတုံးရေဆိုင်တဲအိမ်ပြီးအမိုးအောက်တွေပို့ထားတဲ့မိဘထိုးပေးတယ်တကုတ်တမတစုမိုးအားခြေနဲ့ပွဲသွင်းပြင်းဖြစ်ဝမ်းခွေကတောက်စားရင်းမှရေးကြည့်နေကြတယ်ချောင်းလေးဝေမှာတော့ဒီတော်နိုင်ရစားရှိသည့်တစ်လုံးများအားတွဲဆက်လာပြီတစ်ပေါင်းရဲ့တကူရှိပြီထိုပေါင်းကရေစည်းနေပါစေဘူးကဘာဘေးကအပင်များနဲ့တွဲချီထားပြီးတောင်ကြရင်းနီးတော်ကြမြုပ်ချီပေါ်ချီဖြစ်လူလွတ်ရင်းထိုးနေသည်မိုးကတော့လူသားထက်ကိုပူဆောင်ရွာနေပါလားမသိရင်အထက်ကရင်ဝဲပလက်ဆယ်ကြီးပြိုပြက်နေသလားတင်မရ
အားလေးချာလေးသဘောပြီးပြောလိုက်တာကမောင်ငလသူစကားကိုပြန်လဲဖြေဆိုဒီကမိုးကြောင်ပင်တော့မသိကြုံရင်သဘောဖြစ်မဟုတ်တော့ထိုင်ကရဲတော့နေဒီဟာကအေးပါကွာဒီတိုင်းဆိုဖောင်မျောလို့စင်ပြေမယ်မတင်ဘူးနော်ပြန်လဲဆိုလိုက်လေကျန်လူ၃ယောက်ကစဉ်းစားသဘောတာခေါင်းတို့အစုချွေညောင်မျိုးလေးစုံပဲချီတောင်ကြချောင်းနဲ့ရေးဆက်တဲ့ရွာသားရွာလေးမှာတစ်ခုတမများဖြစ်လူ9ဦးဖြစ်တစ်ခုလာခဲ့ဒီမှာကြာရှည်ခဲ့ပြီလူလက်ပိုင်းရွေများအကုန်လုံးလူလိုများမှုဘယ်တော်ပဲလားလူတွဲကဖြစ်ချစ်ခင်တဲ့စီးလုံးနဲ့အပွဲတစ်ဝဲဖြစ်တယ်တော့မှမို့လို့မဟုတ်ရွာမှာလေမြေခွန်းခွဲလူတွဲနေကြ၏ကောင်းမကောင်းတဝူနောက်ကျန်လူများကအကြီးမကြီးစိုးတူကောင်းဖက်အောင်တင်သက်တော်တငယ်ချင်းများဖြစ်ကြဘယ်တော်ပဲလား၎င်းတို့အုပ်စုကိုမြင်ရပြီ၎င်းတို့မှာငလတိခမဲနဲ့ရေးလုံးအောင်ငဲတို့ပဲဖြစ်တယ်လူတကိုဇေအိုက်တစ်မျိုးအောင်ငဲမှာတော့ဒီကောင်နဲ့အောင်ငဲမဟုတ်ဘူးကအပေါ်ပေါင်းနဲ့ကွမိုက်တဲ့ကောင်ထွက်ခဲ့ခုကျန်သူများအာကိုပြေမူလာပါကရက်သေးရွာတဲ့တွင်ပေါ်ဟစ်ကဆဲဆူတက်ပြီးကြံချိန်တွင်တော့မင်းရင်တော့မပြေမခုတ်တက်တဲ့ဟောကြောက်ဥတော်စကားလုံးတိုင်းမြင်ရပြီဒါကိုရွာကအကြောင်းတိသူများကနေမှာကြောင်ကလေးညမှာခေါင်းကာပြီးကြွယ်ရသူပြောရအောင်လုံးတက်ပြီဒါလည်းမပြေဆက်လက်ပြုမှုနေစေကြံခါများတွေနဲ့လွန်စွာမှချူသားစွာတိတ်ဆိတ်နေတက်ပြီးတော့လူစိတ်မျိုးဆိုတာတွေးတိဖို့ဆိုတာမဖြစ်နိုင်ဘူးမျိုးဖြစ်လေနောက်တစ်ယောက်ကတော့ပလီပလာနမဲပါတော့လူကပူပြစ်ပဲနဲ့အတိဖြစ်ပြောစရာသွားသူအရှင်နေမျက်နှာတဲမခတ်ပါပဲမနေတဲ့သဘောအတင်းကြီးပတ်မဝင်တော့စလုံးများပြောဆိုတက်ပြီးနာကြီးကွယ်ထူစေဖို့ခဏတန်နေမယ်အားသွားပြီးချိန်ပေးပါတေချာတဲ့နာကြီးအောင်များကြီးဟုတ်ဒီမဟုတ်ဒီတဲ့ပြောဆိုနေရမှာနေတက်တယ်ပြောရမယ်သူဖြစ်တယ်ကျန်လူများမှာတော့သူ့ဇေယိုင်နဲ့သူ့အထာနဲ့ရှိကြပြီမတူသောဇေယိုင်များဖြစ်တော့တယ်၎င်းတို့လူစုမှာရေးကြပါစီလုံးတော်ရှိပြီလို့၎င်းတို့အပွဲအကြောင်းဟာလူအတော်များကတည်ထားကြမိုးပါလေရက်ဆက်ရွာသွန်းနေခြင်းမို့တောင်ကြချောင်းနှခမ်းဝရင်းဒီများကတဘောညာတန်ပေးတဘောညီကြီးကစီးစင်းနေဟိတ်အောင်လေမင်းဒီညပြင်းဆောင်ငါတို့ညီအိတ်မယ်အေးရပါတယ်ဒါပေမဲ့မင်းကတော့ငါရင်လို့မသိလားတည်းဟာငါကမင်းကြောင်းလုံးတော့လောက်ပါတယ်ကိုလေးလုံးကြီးရှိနေတာနဲ့ကွာပြောဆိုပြီးလို့လေးလုံးကဘာလဲပြီးမင်းတို့ကမကောင်းကြောင်းဖို့သဘောနဲ့ကွာပြောဆိုနေပြီလို့ငါလာကပဲငါစောင့်မယ်မင်းရောက်ပြောဆိုလိုက်လေလို့ဖြေရှင်းတော့ကြမဲကတော့မသိမသာတာယာငင်ကုတ်ကြီးနေကြံချိန်များတွေမှာပေါ့ဖြေသည်ပြောသည့်သူကယခုလိုအခိုင်ခါမျိုးမှာတော့ဝစီပိတ်တဘောဖြစ်အတန်လုံးဝမထွန်းထို့ကြောင့်ကျန်လူများကငမဲရမကြည်နဲ့တော့ခက်ပြီးခက်ဆောင်ဆောင်အကြည့်များဖြင့်ကြည့်လိုက်ပြီးလို့ငမဲမှာပါလေဟာခုပြောဆိုကပြန်လဲခေါင်းကုတ်အမိကုတ်သွားလေတော့နေလေဟာအစောချိန်ကခြေချနေတော့လေမျိုးကြီးတဲ့မုံတိုင်းအဖျက်ခတ်မိနေချင်းအင်းများတဲ့လေပြင်းရိုင်းရအဆက်မပြတ်တိုက်ခိုက်နေတော့ထို့အတူမင်းကြီးရီမိုင်းနဲ့ကိုးမွေများပြည့်နေခြင်းအတွက်နေလင်းအားရရှိအုံမိုင်းဖြစ်မိုးဝါးတွေကဆက်မပြတ်ကြာစင်းကပြည့်ကိုစီအထုပ်များထုတ်ဘူးကပြည့်မိုးဝါစောင့်စားကအိမ်ပြန်ရန်အတွက်တွေးကစိတ်ပုံအလင်းလိုနေကြတယ်အိမ်ငန်းနေရရှိဒီမိုးကလည်းကွာအတော်တန်လောက်ဆိုရနေပါရဲ့ခုတော့ကွာနေမေကလားဆဲဆိုနေတဘောညီညူအပြစ်တင်ပြောဆိုနေတော့ငမဲဟဲ့ကောင်မိုးအမှနေပြီးမကြောက်မရွံ့ဘုသူပြည့်လို့ငကုံငမဲကတော်တော်မဲသွားမယ်ငါကောင်မင်းလည်းဇက်ကွင်းမှာသစင်းရမှာပြည့်မယ်ပြည့်ချလိုက်ပါဟုငမဲကပြန်လဲဖြီနေသည်9ယောက်သားဝိုင်းခွဲကလက်ကျန်ရက်ကိုတွေးပူစိတ်ပုံယုံကြည်တဲ့ဘောပြီးအကုန်ရှင်းနေကြအမီးကတော့တော့ကြက်ကောင်အားကြော်ထားခြင်းလိုက်ဖက်နုံလာနေမိုးမတက်ခင်မှာတော့မိုးကတိတ်တဘောရှိတယ်လို့
ရောပါသွားပြီအလင်းလိုနေတဲ့လူတစုစတင်ကားဖြင့်စုံစံဆင်းရန်ပြင်ဆင်ခဲ့ကြသည်မရဏဂွေတစ်ခုတော့ရှိကြသည်ဖောင်မျောတဲ့လူတွေကြောက်ရအောင်ထိုနေရာရေဝဲကြောဖြင့်ကျေပြန့်တဲ့ကဘာများချရှိရာဝိဝိုက်ကပြန်လဲထွက်ရမည်စကဲစွာပြတ်တန်းသွားကြရတယ်ဖောင်ပြက်ကတည်ဆုံးသူတွေများစွာတပ်ပြေးရတဲ့မရဏဂွေရေကူးကျွမ်းချိန်ရေစီးရာတောင်ကျကဘာချောင်းပင်လွန်တရာရေစီးတဲ့ထို့အတူကြောက်ချုံကြောက်တုံးများကဘေးနှစ်ဖက်ဝဲထိုးထွက်ထောင်းနေသဘောနှင်းမှုမြေပြဲမရောက်ခင်ဒီအန်ဒီရကရှိပြီတောင်ကျချောင်းတောင်တကြောကူဖြတ်နိုင်ပါကမြေပြဲသို့ရောက်ရှိပြီဘာအန်ဒီရမှမရှိထို့ကြောင့်ဂယူးဆိုင်ရန်အတွက်ရှင်နဲ့ငယ်လောက်စင်ပြီးယူဆိုင်ယုံစင်ပြီးပြီမှုတခုလဲစထွက်ကူပြင်ဆင်နေကြရှင်းတာဖြစ်တယ်ဒီဟာကအတန်ပေးသလိုပေါမမနေရာယူထားပြီးတွဲချီထားတဲ့တစ်လုံးများအားမြုပ်ချီပေါ်ချီကျိုးချီထားသဘောမှုအတင်းဆောင်ယုံလို့နေသည်ထိုတစ်သုံးများပေါ်သို့နေရာယူလိုက်ကြတစ်ဖောင်မှာတစ်လုံးငါးလုံးစာဖောင်ချီကြီးမှုတစ်လုံးတစ်လုံးအရှိတယောက်တောင်းတဲ့ဘောဖြစ်နေရာယူထားကဗျိုင်းသူရင်းကမ်းမှာရှိထားတဲ့ကျိုးအားဖျက်ချလိုက်တယ်တအီးနဲ့စတင်ထွက်နေသောဖောင်အားခြေစုံမှာမောင်ငလကချောင်းလေကြောက်သားများကင်းတဲ့နေရာသို့ထိုးအားဖြင့်ဦးလက်ထိန်းကားပြီငလအနောက်မှာကလေးလုံးလဲမှာကငမဲတီဟာနဲ့နောက်ဆုံးမှာကအောင်လဲချောင်းလေရောက်တာဘောကနေထိုးဆင်းသွားသောဖောင်မှာအလင်းများပြီးရွေလျားသွားပေတော့သည်စားထွက်ပြီးမကြရှိမိုးဟာပြန်လေရွာချလူလာဟာစိုးထိတ်တော့ကြတယ်အကြောင်းမှမကြမီမရဏဂွေဖြစ်တန်းရတော့အမြင်မသေးခွဲအောင်မိုးစက်များကရွာချတော့တောင်ကျချောင်းစိုးသည့်အတိုင်းမိုးရွာတာနဲ့ရေရာတောင်ပေါ်မှတချိန်ထိုးဆင်းလာပြီလို့လွန်စွာအနေရှိရှင်အတွင်းမှာလဲတောကကိုစီပူပန်မှုများဖြင့်တဖြည်းဖြည်းနဲ့မရဏဂွေတို့စတင်ခြေချတာနဲ့ငလမှာတစ်ဖက်ကဝဲကြော်ကြီးလွတ်တဲ့နေရာသို့ဦးတီအားထုတ်သူကျန်သူများကလည်းပါဝင်အားဖြည့်နေကြတယ်ထိုအချိန်မရဏဆက်ဝန်းကြာရောက်တဲ့ဘုရားနောက်ဆုံးမှအောင်ရဲတရမိမိအနောက်တောင်ကျော်ပြပြလေးမှဆင်းလာတဲ့ဘောရှိတဲ့ချောင်းအထက်သို့မျောကြည့်လိုက်ရာလျှက်တပြက်လက်စီးအလင်းအယောင်အောက်မှာမြင်လိုက်ရတာကမန်ဖီးကပြေးလိုက်ကြတော့ဇီလုံးကြီးကျုံးလန့်တကြားအောင်ငယ်ကြီးအော်တန်ကြီးကြောင့်ကျန်လူများမှာအနောက်သို့ကြည့်လိုက်ရမြင်လိုက်ရတော့မြင်ကွင်းကြောင့်အံ့ဩမြင်တဲ့နေမောနေမိကြသည်ထို့သောအံ့ဩမြင်တဲ့နေစဉ်မှာဖြတ်တိုက်ကတိုးတိုက်သွားခြင်းနဲ့ဝုန်းကနေဖောင်းကနေမိုးတံများချကဲပါယူတံများဖြင့်နေရဲ့အလားတခဏမှဖြစ်ပြတ်သွားတဲ့တစ်လုံးများမှာရှိထားသောကျိုးများမှာပြုတ်ထွက်မျောပါတော့ကြတယ်တော်ရေစီးတံများတပင်ကကျိုးပဲ့များတောကောင်ချူကြီးကြောင်းနေကြလောဘချင်းမှတပါမိုးဆက်တံများကထိုနေရာတော့ကြားရပြီတော့ဒီထိုနေရာနဲ့အတော်တန်လောက်မှာအတင်းကြိုးစားကကြောက်သားဆိုင်ရာရှိကနဘေးကိုကူးခတ်နေသည့်လူတရထထားတဲ့တစ်သုံးကြီးအကူကြီးဖြစ်ကြိုးစားကအားထုတ်တော်မှာရသွားနေတယ်တော်ပါသေးထိုင်ချက်အမောဖြေနေစေ၎င်းရှိရကူးခတ်လာတဲ့အောင်ငဲနေသည်ဟာကူကြီးကကမ်းမှဝယ်များဖြစ်ဆွဲကူပေးလိချင်းမှအောင်မြင်သွားကြတယ်ထို့သူမှငမဲ၃ယောက်သားချောင်းသူကျန်တဲ့ငယ်ကြီး၂ယောက်အားရှာဖွေစဉ်အပေါ်မှာမြုပ်ချီပေါ်ချီဥလူနေသောတန်းနှစ်ခုအမြဲမင်းကဲဆယ်ရန်ကြိုးစားလိုက်တယ်လေးလုံးကအရင်ကဲဆယ်မိကြပြီငလမှာရုတ်တရက်ဖတ်ထားတဲ့တစ်လုံးကြီးဟာဦးကြီးဆွဲထားခြင်းမှအထက်မှအချိန်ပြည့်စွာပါလာသောတစ်လုံးကြီးတစ်လုံးကခေါင်းချိရဝင်ရောက်တိုက်သွားပြီလို့ဒုံဝင်နဲ့အတန်နဲ့အတူမအီမသာအတန်နဲ့ကြီးဖြစ်အော်ဟစ်လိုက်တော့အော်တန်နဲ့ကြီးမှာ
ကျန်လူများမှာကြောင်းမဖွဲကြားရလို့ကြောင်းမဖွဲအဖြစ်မြင်လိုက်ရပြီပါဇက်အဟောင်းသားကြောင်ကြီးကြည့်နေပြီစဉ်ငလတယောက်မြုပ်ပေါ်မလာတော့ပါရှင်ကျန်လူများမှာအံ့ဩမင်သက်စွန့်အားရက်ကြည့်မိနေကြပြီအတော်နှံကြားမှာ၄ယောက်တော့အတိဝင်တော့လက်ဘက်ရှာတော့လေရေးရောင်များတွေ့ငလအားညနေချောင်းရိုးတစ်ချောက်ရှာဝေတော့လက်ရှာမတွေ့ချင်တေဖြောင်းလေပြီခုဒီမှာစိတ်မကောင်းခြင်းနဲ့ဖြည့်သိမ့်မရရှိခြင်းခုနေ့ကနေဝင်ပြီမှုစကန်ရှာရန်တလုံးရှောက်ဝေကပြည့်နားခုလိုက်ကြညသည်တိတ်ဆိတ်မောင်မိုက်လိုနေခုထဲဝဲအမောင်ကြတဲ့ဂူကွေးတစ်ခုမိဖို့တဘုံမှမိတောင်နေသေးတာကြံတော့မိဖို့အိပ်ပျော်နေကြသည်လေးရမောပတ်မှုပင်မမှုအိမ်မောကြသဘောနှစ်ချိုက်စွာဖြင့်အိပ်ပျော်နေကြလေသည်ညဤတိတ်ဆိတ်မှုနဲ့တော့ခွေးတအုပ်ဦးလိုက်တော့စောစောကြီးဦးတန်းကြီးမှာရင်နှလုံးအသေးကိုလက်အေးကြီးနဲ့အုပ်ကင်လိုက်သည့်အလားကြောက်မဖွယ်ထွက်ပေါ်လာပြီလို့အိမ်မောကြနေတော့လဲလူလူစုမှာအိတ်ဆက်တဲ့သူများပြီမိုးထလာတဲ့ဘုဟာတဲကတော့ခွေးအုပ်လေကွာဒီနားမှာဒါဦးနေရတယ်ညီညူပစ်တင်ပြောဆိုနေတော့ဒီဟာကိုငလာကြီးများလားမသိဟဲ့အောင်ဒါလောက်ပါနင်းနေမပြောအောင်စီးမဆောက်ဒီလိုကိုငလာတာတည်ဆုံးသွားရင်မင်းကိုလာလျှောက်လိုက်ဟာကွာမပြောအောင်မဆိုအောင်ယခုမှပြန်လဲပြောဆိုနေတော့အမေတကယ်ဆိုစားနောက်တမှုရှိတော့တယ်ခေါင်းတို့မှာငယ်ပေါင်းများစိတ်တွင်းမကောင်းကြပါရှိတည်ပြီးတော့ချင်းဒီလောမသိဘယ်ရောက်လို့ရောက်လဲမသိတောင်ဆောင်မှမြေပြန့်ဆက်ကချောင်းရိုးမှတားတွေကစီးထားတဲ့အမိုက်တိုက်စုပုံထားတဲ့နေရာမှာများစုဟာစုပုံကတင်နေရှိမှု၎င်းတို့မနှက်မှသူနေရာသို့သွားချရဆုံးဖြတ်ထားကြတယ်ထိုအခက်ရုတ်တရက်ထအုပ်လိုက်တော့ခွေးဦးတန်ကြီးနဲ့တစ်ချက်ခြေတံမှာကြားရ၄ယောက်တယောက်မျက်နှာတစ်ယောက်ကြည့်လိုက်ကြတယ်ကြောက်ရွံ့ခြင်းအထဲဝလူချင်းမကြောက်ကြတော့လေမမြင်ရတော့ဘုံဝိညာဉ်သားစုကဝေးရပါကကြောက်တဲ့သူများ၄ယောက်သားအတန်ရာကဝင်ဝသူစူးစိုက်ကကြည့်နေတယ်တယောက်မျက်နှာတယောက်ကြည့်ကပူးကက်ကဖြစ်ရှိနေရှိပြီတဖြည်းဖြည်းရှေ့တန်းနီးကက်လာရှိတယ်၎င်းတို့မှလည်းအသက်ပြင်းပြင်းမရှူထုတ်ကျဲပါပဲတိတ်ဆိတ်လို့နေထိုစဉ်မဲတရန်တခုဂူအဝင်ဝမှဝင်လာပြီလို့ကြက်တီးတွေထားစူးစိုက်ကြည့်နေမှာလေးလုံးအတန်ကိုထိန်းဘယ်သူလဲမေးလိုက်သေးတော့ကြောက်စိတ်ကြောက်အတန်ဟာမပြီးကြလားမထွက်ချင်တော့ပြီထွက်ပေါ်လာမိလိုက်လေငါပါကောဟလာလေမင်းတို့ကလည်းတငယ်ချင်းတွေပြည်ပြီးရဲဆက်လိုက်ပါပြန်ပြီးတဲ့ကြီးမှာခက်အောကွဲဘလုံးပထွေးကြီးကြားရတာစိတ်ကိုခြောက်ချားွယ်ဖြစ်လို့နေပြီမီးဘုံမှာလက်ကြံမီးတော်လေးကတောက်တော်နေစီးပြီတော်နေမြင်ရပြီဟာကိုငလာရေးတွေဆွဲလို့ပါလားကောင်းငယ်ကမေးလိုက်ပြီကျန်လူများမှလည်းတတိထားမိကြဟုတ်ပြီဒီရေစက်တွေတောက်ဒီလုံးဆူရွှဲတဲ့ဘောရှိကြချမ်းမိကြရှိဆိုစဉ်ငလာမှာညီခဲ့တော့မဲဤပြောဆိုလိုက်တော့စကားများကြောက်ကျန်သူများအံ့ဩမင်သက်ထိတ်လန့်သွားရပြီကိုငလာမျက်နှာကြီးကជីဝထားတဲ့ဩဆိုကြီးလို့နှလုံးတွေဟောက်ပဲကြီးဘာသာတွေစုပ်ပြက်ကြီးဘလို့ဖြစ်ရတာလဲဒီလိုစကားကြောင့်ကျန်သူများမှာလဲစကားကြောင့်မောင်ငလာမျက်နှာစူးစိုက်ကြည့်မိတော့မီးလင်းရအောင်နိုင်ရစူပတ်မလုံးဟောက်ပဲအသားစားများကွက်ကြားကြိုက်စားကြိုက်ဝါခံရတော့အမီးမလေးမီးမကောင်းတော့ပွားရောင်းမျက်နှာကြီးတရေကိုငလာလာရှောင်းနေဟာဟိုဟိကထကငလာကြောဖြက်ကတောင်ချီရဲ့သူအားကုန်ကြီးကြတော့ထိုအခါငလာကငါလည်းစောင့်ပါအောင်ကွာမင်းတို့ဟာကလည်းငါကမင်းတို့ရေကောင်းခဲ့တဲ့ကောင်ခုလိုရှိမျိုးမှထားခဲ့ပါနဲ့ဟိုဟိကအနောက်မှကာယယာနဲ့စကားများပြောဆိုပါပြေးလိုက်လာလိအမဲတို့မှလည်းခဏတင်ပါဓာတ်တွေကြောက်ပြေးကြလိတော့
တော်တန်ပြေးလာရင်ငါနာမှလည်းပါမလားမဲတို့၄ယောက်မှမောဟိုက်လို့နေကြချင်ရှောင်းကန်ဆက်တောင်းပြီးကွင်းကွက်လက်ရှိတဲကုံပေါ်စီပီလက်ပြီးထိုင်ချလိုက်ကြတယ်လာတော်ပြီးမှုချက်ခွက်လေးတွေရေပြင်မှတလက်လက်ဖြစ်ကိုစင်အောင်ငယ်ကဂုံးကလာကြီးတေချပြီးထင်ပါတယ်စိန်ပေါင်းဝင်မူကပြောဆိုနေလို့ကျန်လူများမှလည်းပြေမသာခက်တဲ့ဘောဖြစ်မျက်ရည်ကိုတွဲဖြီးသိမ့်စရာတဲမပါတဲ့ဘောဖြစ်စွန့်နဲ့ဝမ်းနေနေကြတယ်ကိုစင်တရန်မျောပါလာရှင်စူးစိုက်ကကြည့်နေမှာတောင်ဆက်ရှိအမြင့်တွေချောင်းတွင်ကြနေတော့တစ်မြင့်ဆုံညာချတင်သွားသောအရာကြီးဟာဟိုမှာကိုငလာလောင်းချင်တယ်နီးဆုံးမှရောက်နေတော့အမေစကားကြောင့်ရုတ်တရက်တန်းပြက်ကနောက်ဆုတ်သွားကြတော့လေဒီလုံးကတစ်စုံတစ်ခုကိုစဉ်းစားနေဟန်ဖြစ်ကိုဝင်နေပြီးမှအေးကွာကိုငလာကသူတည်တာမသိရှိတဲ့ဘောနဲ့ငါတို့နောက်ကနေလိုက်ပါနေတယ်ထင်တယ်ခုလိုသေးမသိတဲ့စိမ့်တွေတည်တဲ့ဘောမှာဖြစ်တတ်တယ်ပြောကြတာပဲခုလည်းဒီလိုဖြစ်မယ်ကိုငလာကိုငါတို့ကူညီမရသူမဟုတ်ရင်တည်လို့တည်မှမသိရှိပါဘူးကျွတ်လို့ပဲဘုံဘဝနဲ့ကျင်နေရအောင်မယ်ဘယ်ကောင်းပါလဲအဲ့တော့မင်းဘာလို့ကျင်လို့လဲဒီကအေးရကိုငလာကိုသူအလောင်းပြအဲ့ဒါဆိုသူသိချိသွားလို့ငါတို့ကလည်းခုလိုရှောက်လန့်တဲ့ဘောမဖြစ်တော့ဘူးပြောဆိုပြီးလို့ညမဲကြပါအဲ့အချင်းကောင်းတယ်အောင်နေခေါ်ွာကိုငလာကိုတခြားပြောတော့ပရလောကကလာအောင်လေနမီလေးပါတဲ့အောင်မဲကအတန်ခတ်အုပ်မတိုးမကျဲအတန်ဖြစ်ကိုငလာလာခဲ့ပါဦးကိုငလာအတန်းကြောင်ပေါ်ပြီးတော့နည်းနည်းရှင်းဆိုင်ဘာနဲ့ရပေါ်တော့သွားကနေပေါ်လာတာကကိုငလာအေးငါဒီမှာလေကွာမင်းတို့ကငါရောက်နေကြာပေါ့ဦးတော်စံညမလေးဟာဟဲ့စတော့အမင်းနေညာထွက်ပေါ်လာအောင်တွန့်ဆုပ်ကြောင်းလန့်သွားကြတော့ဟမ်မရီထင်းကကိုငလာဒီမှာကြည့်အောင်ကျုပ်တို့ကိုလာမချောက်လန့်ပါနဲ့ဘဝတွေကရှားနာနေကိုငလာကတေးပြီးပြဒီမှာကြည့်လေးတော့မပြောဆိုပါရှောင်းပြီးရေစက်ကပြင်းနေတော့အလောင်းကြီးကအနီးနားထိသွားကမောက်ရက်မှပလက်ဆွဲနေလိုက်ရအမလေးဟာဟဲ့စတော့အမင်းနေတံမြတ်ထုတ်ပေါ်လာအောင်တွန့်ဆုပ်ကြောင်းလန့်သွားကြတော့ဟမ်မရီထင်းကကိုငလာရဲ့ဒီမှာကြည့်ရကျွန်တော်တို့ကလာမလျှောက်လန့်ပါနဲ့ဘဝတွေကရှားနာနေပါပြီကိုငလာကတေးပြီးပြဒီမှာကြည့်ခုဒီလုံးကပြောဆိုချောင်းပေရေစက်ကတင်းနေတော့လောင်းကြီးကအရင်ကဒီတော့ကမောက်ရမှာပလက်ဆွဲလိုက်ဟာဟဲ့မလေးဒါဘလို့ပြရတာလေခုတော့လမ်းကြားဖြစ်ကနောက်တော့ဖိနိုင်ကြသွားတော့လေးလုံးဒီပြမှာဖိနိုင်ရဲ့လက်ထောက်ကမယုံကြည်နိုင်ချုပ်ချားပဲဖြစ်နေခြင်းမို့ကျန်တော့ရောက်မှလည်းဗာလဲခုတော့မေးတယ်များနေသူပလက်ဖြစ်နေတော့လောင်းကြီးအနာတို့သွားပဲကြည့်လိုက်တော့လေးလုံးကိုလေးလုံးကြီးပါလားဒါဆိုဘယ်သူကဒါဘယ်သူလဲတသေးကြီးလားနာဘောကောင်ကြီးအမလေးဘလို့တွေဖြစ်ရစူညံသွားတယ်အေးကွာငါကောင်တွေအရှားတစ်ပတ်ကမှငလာကြီးအတန်ထွက်ပေါ်လာပြီလို့ငလာအကောင်မောကြည့်လိုက်ရုပ်ပြက်စင်ပြက်သဘောဖြစ်နေတော့ငလာလိုက်အောင်ဘိုးတော်ကမြင်ရတယ်ငလာကစစ်လိုက်မင်းတို့ကငါကလိုက်ပြောပြရတာမင်းတို့လည်းတေးပြီးခဲ့မင်းတို့ကမသိလို့ငါကလိုက်ပြောပြရတာဒါကိုမင်းတို့ကငါ့ကိုကြောက်လို့ပြီးငါကလိုက်နေအဖြေကမရှင်းဟိုမှာကြည့်ပါကွာချောင်းအထက်တို့ညွန်ပြရကြည့်လိုက်တော့အလောင်းကြီးလေးလောင်းရေဝသဘောနဲ့ရေပေါ်လာသဘောနဲ့ထိုအခါမှတိဟမဲအောင်မဲနဲ့လေးလုံးလုံးတိရှိသွားကြတာ၎င်းတို့ကအကုန်တည်ဆုံးခဲ့ကြတယ်ဆိုတာဝမ်းနဲ့စုနဲ့လက်ခံနိုင်ဖွယ်မရှိတော့ပြန်မရရှိဘူးလက်မိုင်ချစုံနဲ့လို့ဖြေတာဖြေသိဖြေပွဲမရှိတော့မျက်ရည်ပလဲပြီကရေပြင်လို့သဘောပေါက်နေအဆက်မပြတ်ပူဆွေးမှုများရေပြင်ထက်တို့ခါဤငှက်လာကငါ့ကိုအရင်လိုမင်းတို့တငယ်ချင်းပဲသဘောထားပေါင်းသင်းလားခြေကုပ်ပဲမေးလိကျန်များဝန်းနေမျက်ရည်ကမီးတို့ချစ်ခင်မှုဘဝတစ်လျှောက်ပေါင်းဖက်ခဲ့ကြတော့တငယ်ချင်းများမှုအေးပေါ့ကွာမင်းကငါတို့တငယ်ချင်းကြီးပါ
မြင်တယ်မင်းဟာငါတို့တကယ်ချင်းပါပဲပြောဆိုလိုက်လေမနဲ့လင်းချက်တွေမတုံးခင်ရောင်ကြီးဥမစခင်ပါတော့တောမြိုင်ရကိုရှောင်းယိုပြီးချိတော်တွင်လို့ရီများဆိုဆွဲကဖြစ်လူတစုတယောက်ဖုံးတယောက်ဖက်ကတီတိုစကားများပြောဆိုရှိဖြစ်ဝင်ရောက်ပျောက်ကွယ်သွားလေတော့မရဏခွေးမှမလုံးမြောက်ကြတဲ့လူတစုဟာရေရင်မလုံးမြောက်တော့ပဲပရလောကသားများကြသို့တိုးဝင်တော့ကတိုးပွားလာတဲ့ဘောဖြစ်ခွဲ့အရေးတရအဖြစ်လူစားလေးရန်တဲ့ဘောဖြစ်မရဏခွေးစောင့်စားကနေတဲ့လူတစုဆောင်စားကနေရင်ဖြစ်တစုံတစ်ခုရလီရင်ဖြစ်မနှောမရရှင်ရောဘောဟာတူတောင်းတယ်ကောင်းနိုင်တယ်မြတ်တတ်နိုင်တယ်မြတ်ကောင်းတော်လို့ချစ်ခင်ကြီးကျင်နာအမှုဖြစ်ဘောဟာဆုံးတိုင်ဇလန်းတော်ကကောင်းမြတ်ပြီလေဟုတ်ကဲ့ကျွန်တော်ခုတင်ဆက်ပေးတော့မနှောမရရှင်ရောရေးသားထားသည်ပရဆန်းရဲ့ဇလန်းလေးရကျန်နေတယ်ထင်ပါတယ်